မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ PowerPoint မှာဓာတ်ပုံတွေကိုစနစ်တကျနဲ့ထည့်သွင်းတဲ့နည်းလမ်းလေးတွေပြီးရင်နောက်ထပ်ကျွန်တော်တို့ PowerPoint မှာဓာတ်ပုံတွေထည့်တဲ့အခါမှာ site အတိအကျနဲ့ထည့်သွင်းလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် PowerPoint software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် PowerPoint software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ blank presentation ဆိုတဲ့ထဲကို click တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ blank presentation ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်သူက default အနေနဲ့ slide လေးအသစ်တစ်ခုကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါတယ်ဒီတော့ကျွန်တော်တို့လက်ရှိဒီမှာရေးလို့ရတဲ့စာလေးတွေကိုတော့ကျွန်တော်တို့လောလောဆယ်မလိုအပ်သေးတာဖြစ်တဲ့အတွက်ဒီစာတွေအားလုံးကိုကျွန်တော်တို့ select လေးမှတ်ပြီးတော့မှ keyboard ကနေပြီးတော့မှကျွန်တော်တို့ backspace နဲ့ကျွန်တော်တို့ဖြတ်လိုက်လို့ကျွန်တော်တို့ရပါတယ်ဒီမှာကျွန်တော်တို့ select လေးမှတ်လိုက်ပါမယ် backspace နဲ့ကျွန်တော်တို့ဖြတ်လိုက်ပါမယ်ဒီရဲ့သင်ခန်းစာလေးကကျွန်တော်တို့ PowerPoint မှာဓာတ်ပုံတွေကိုစနစ်တကျနဲ့ထည့်သွင်းလို့ရနိုင်တဲ့နည်းလမ်းလေးတွေဖြစ်တဲ့အတွက် PowerPoint မှာဓာတ်ပုံလေးတွေထည့်ခြင်းနဲ့ဆိုရင်တော့ insert ဆိုတဲ့တက်ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ picture ဆိုတဲ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်picture ထဲကိုရောက်ပြီဆိုရင်တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ်အသုံးပြုမဲ့ဓာတ်ပုံတွေကို PowerPoint software ထဲမှာထည့်ချင်တာဖြစ်တဲ့အတွက် this device ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ်အသုံးပြုလို့တဲ့ဓာတ်ပုံလေးတွေသိမ်းထားတဲ့နေရာလေးကိုကျွန်တော်တို့သွားပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီထဲကနေပြီးတော့မှ Photoshop CC 2020 color ထဲကနေပြီးတော့မှ all paper ဆိုတဲ့ထဲမှာ wedding photo ဆိုတဲ့ထဲမှာကျွန်တော် pre-wedding ဓာတ်ပုံလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်နမူနာအနေနဲ့ဓာတ်ပုံလေးတွေကိုအစီအကြီးနဲ့ကျွန်တော်ထည့်ပြပေးသွားမှာဖြစ်ပါတယ်ဒီတော့ဒီထဲကနေပြီးတော့မှကိုကြိုက်တဲ့ပုံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ထည့်မှာဖြစ်တဲ့အတွက်ဒီပုံလေးကိုကျွန်တော်သဘောကျတာဖြစ်တဲ့အတွက်သူ့ကို select လေးမှတ်ပေးထားပါတယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီအောက်ကပုံလေးကိုလည်းနောက်ထပ် select ထပ်ပြီးတော့မှတ်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ control လေးကိုလက်ကဖိပြီးတော့ click တစ်ချက်နှိပ်လိုက်ပါတယ်ပြီးပြီဆိုရင်တော့ဒီရဲ့ပုံလေးကို control ကိုလက်ကဖိထားမယ် click တစ်ချက်စီနှိပ်ပြီးတော့မှ select လေးပေးလိုက်လို့ရပါတယ်ဒီပုံလေးကိုလည်းဒီလိုပဲ control ကိုလက်ကဖိ select လေးပေးလိုက်ပါမယ်ဒီပုံလေးကိုလည်းကျွန်တော်တို့ select ပေးလိုက်မယ်ဒီရဲ့ပုံလေးတွေအားလုံးကိုကျွန်တော်တို့က select မှတ်ပြီးသွားပြီဆိုရင်တော့အောက်မှာရှိနေတဲ့ insert ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်တို့ PowerPoint ထဲမှာဓာတ်ပုံလေးတွေထည့်လိုက်လို့ရပါတယ်အခုဒီမှာကျွန်တော်တို့ဓာတ်ပုံတွေထည့်လိုက်တဲ့အခါမှာဓာတ်ပုံတွေကအစီအကြီးမဖြစ်နေဘဲနဲ့ကျွန်တော်တို့တက်ရရမရှိနေတာကိုတွေ့ရတယ်ဒါတွေကိုကျွန်တော်တို့ပြန်ပြီးတော့မှသေသက်လှပဖို့ရာအတွက်ပေါ့နော်ကျွန်တော်တို့ PowerPoint နဲ့ presentation တွေပြတဲ့အခါမှာကိုက slide လေးတွေထဲမှာဓာတ်ပုံလေးတွေကိုအစီအကြီးထည့်ပြီးတော့တက်ရရလေးပြချင်တာဖြစ်တဲ့အတွက်လောလောဆယ်ကျွန်တော်တို့ထည့်ထားတဲ့ဓာတ်ပုံလေးတွေကိုလှပအောင်ကျွန်တော်တို့ဆင်ပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီပုံလေးတွေမှာကျွန်တော်တို့ကသူ့ရဲ့ပုံလေးတွေကိုကျွန်တော်တို့အချောအချက်ထပ်ပြီးတော့လှုပ်ပေးရမှာဖြစ်ပါတယ်ဒီတော့ဒီရဲ့အောက်ဆုံးပုံလေးကိုကျွန်တော်တို့ select လေးမှတ်လိုက်ပါတယ်သူ့ကိုနည်းနည်းလေးကျွန်တော်တို့က site သေးမှာဖြစ်တဲ့အတွက်အောက်မှာရှိနေတဲ့ကျွန်တော်တို့ဒီမှာ down ကနေပြီးတော့မှအလွယ်တကူပဲကျွန်တော်တို့အခုလိုမျိုးလေးဆွဲပြီးတော့မှချုံလိုက်ပါမယ်ပြီးရဲ့ဒီရဲ့ပုံလေးကိုလည်းဒီလိုပဲသူ့မှာကျွန်တော်တို့ပုံဆိုင်ကြီးရမ်းကြီးနေပါတယ် select လေးမှတ်ထားပါတယ်ဘေး down ကနေပြီးတော့မှအခုလိုမျိုးလေးဆွဲပြီးတော့မှကျွန်တော်တို့ချုံလိုက်ပါမယ်သူနဲ့ကိုကျွန်တော်တို့ကပုံတစ်ခုကိုစိုက်ညီလူညီများနဲ့ကျွန်တော်တို့ထားချင်တာဖြစ်တဲ့အတွက်သူ့မှာကျွန်တော်တို့အခုလိုမျိုးလေးစိုက်လေးကိုချုံပေးလိုက်မှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့နှစ်ပုံထပ်ပြီးသွားလို့စိုက်လေးကျွန်တော်တို့ချိန်ပြီးသွားပြီဆိုရင်တော့ဒီပုံလေးကိုကျွန်တော်တို့အောက်ကိုအနှဲငယ်ဆွဲပြီးတော့မှထားလိုက်ပါမယ်ဒါဆိုရင်တော့ဒီဘက်ကပုံလေးနှစ်ပုံကျွန်တော်တို့ရသွားပြီပေါ့ပြီးရင်နောက်ထပ်ဒီအောက်မှာရှိနေတဲ့ပုံလေးကိုလည်းကျွန်တော်တို့က site ကအရင်ကြည့်နေပါတယ်သူ့ကိုလည်းကျွန်တော်တို့ကဒီမှာအနှဲငယ်ချုံလိုက်ပါမယ်ဒီပုံလေးကိုလည်းဒီလိုပဲအနှဲငယ်ကျွန်တော်တို့ချုံလိုက်ပါမယ်ပုံတွေကိုကျွန်တော်တို့နည်းနည်းချင်းစီကျွန်တော်တို့သေးလိုက်မယ်ပေါ့နော်ဒီဘက်ကပုံလေးကိုလည်းဒီလိုပါပဲကျွန်တော်တို့အနှဲငယ်သေးလိုက်မှာဖြစ်ပါတယ်အခုကျွန်တော်တို့ပုံတွေစီတဲ့အခါမှာဆိုရင်ဒီမှာဆိုရင်သူကပုံတွေကိုစီတဲ့အခါမှာပုံတွေက site တွေမညီတဲ့အတွက်တပုံနဲ့တပုံတက်ရစီခြင်းနဲ့ဆိုရင်ကျွန်တော်တို့စီရတာကျွန်တော်တို့အရင်ခတ်ပါတယ်ဒါကြောင့်ဒီရဲ့ပုံတွေမှာကျွန်တော်တို့ site တွေပြန်ပြီးတော့မှချိုးပေးရမှာဖြစ်ပါတယ်ကျွန်တော်ထားခြင်းတဲ့ပုံလေးကဒီမှာနှစ်ပုံကိုတော့ကျွန်တော်တို့ကအခုလိုမျိုးအထက်အောက်ပေးတယ်လေးရှင်ပြီးတော့မှဒီရဲ့ပုံလေးကိုတော့ကျွန်တော်တို့ကဒီရဲ့နှစ်ပုံနဲ့ကျွန်တော်တို့အရွယ်အစားညီတူညီမျှဖြစ်အောင်ဆွဲပြီးတော့မှကျွန်တော်တို့ချက်ပေးမှာဖြစ်ပါတယ်
အခုလိုမျိုးလေးကျွန်တော်တို့ချက်လိုက်တဲ့ဆိုရင်ပုံကြီးကကျွန်တော်တို့အလဲကောင်ပုံကြီးကရမ်းကြည့်နေတယ်ဒါကြောင့်ကျွန်တော်တို့ဒီဘေးမှာရှိတဲ့ပုံနှစ်ပုံကိုထပ်ပြီးတော့စီတဲ့အခါမှာဆိုရင်ကျွန်တော်တို့ပုံတွေကကြည့်ရတာတိတ်ပြီးတော့မှမလှတော့ဘူးပေါ့ဒါကြောင့်ဒီပုံလေးကိုကျွန်တော်တို့ကခရော့နဲ့ပြန်ပြီးတော့မှဖြတ်ပေးမှဖြစ်တဲ့အတွက်သူ့ကိုဆက်လက်လေးပေးထားပါတယ်အပေါ်မှာရှိနေတဲ့ picture format ဆိုတဲ့ထဲကိုဝင်မယ်ဒီထဲမှာကျွန်တော်တို့က cross ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်သူ့ကိုကျွန်တော်တို့က cross မလုပ်ခင်မှာကိုက cross လုပ်တဲ့2ကိုကျွန်တော်တို့ကအဝိုင်းပုံစံ cross လုပ်ချင်တာလားလေးတောင်ပုံစံ cross လုပ်ချင်တာလားဆိုပြီးတော့မှကိုပြုတ်လုပ်ချင်တဲ့ shape ပုံစံလေးတွေကိုကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒါကြောင့်ကျွန်တော်ဒီအောက်မှာရှိနေတဲ့မြားလေးကိုတစ်ချက်နေတယ် cross to shape ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်ကတော့လေးတောင်ပုံစံ cross လုပ်မှာဖြစ်တဲ့အတွက် rectangle ဆိုတာလေးကိုရွေးလိုက်ပါတယ်ပြီးပြီဆိုမှကျွန်တော်တို့ဒီပေါ်မှာ cross ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘေးမှာမလိုအပ်တဲ့အပိုင်းလေးတွေကိုအခုလိုမျိုးလေးကျွန်တော်တို့ဆွဲပြီးတော့မှခြုံလိုက်မှာဖြစ်ပါတယ်ကိုကြိုက်နေတဲ့အနေထားလေးရပြီဆိုရင်တော့ keyboard ကနေပြီးတော့ enter လေးခောက်လိုက်လို့ရပါတယ်ပြီးပြီဆိုရင်တော့သူ့ကိုကျွန်တော်တို့ဒီနားလေးမှာထားပေးပါမယ်ပြီးရင်ဒီရဲ့ပုံကိုလည်းကျွန်တော်တို့ကနည်းနည်းလေးသူ့ကိုကြည့်လို့ကောင်းသွားအောင် site လေးကိုနည်းငယ်ကျွန်တော်တို့ကြည့်လိုက်ပါမယ်အခုဒီရဲ့ပုံမှာဆိုရင် site ကြီးပြီးသွားတာတော့မှန်တယ်ဒါပေမဲ့သူ့မှာတိတ်ပြီးတော့မှအနေထားတွေကြည့်လို့မကောင်းတာဖြစ်တဲ့အတွက်သူ့ကိုလည်း cross ထပ်ပြီးတော့မှလုပ်ပါမယ်ဒါကြောင့် picture format ဆိုတဲ့ထဲကိုဝင်မယ်ပြီးရင်တော့ cross ဆိုတဲ့ထဲကိုဝင်ပြီးတော့မှ cross လေးနဲ့ကျွန်တော်တို့ပိုင်းဖြတ်လိုက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီရဲ့နေရာလောက်လေးထိပိုင်းဖြတ်ပါမယ်ပြီးပြီဆိုရင်တော့ဒီလောက်လေးပေါ့ကိုကြိုက်တဲ့ရွယ်စားလေးရပြီဆိုရင်တော့ keyboard က enter လေးကျွန်တော်တို့ခောက်လိုက်လို့ရပါတယ်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ရသွားပြီပေါ့ပြီးရင်ဒီအောက်ကပုံလေးကိုလည်းကျွန်တော်တို့ဒီနားလေးမှာအနေထားလေးတွေကိုကျွန်တော်တို့ကြည့်လို့ကောင်းသွားအောင်ကျွန်တော်တို့ချိန်ပေးမှာဖြစ်ပါတယ်သူနဲ့ကိုကျွန်တော်တို့အနေထားလေးတွေချိန်ပေးမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ပုံနေအားလုံးပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဒီရဲ့ slide ထဲမှာအလဲကောင်စင်တာလေးမှာတက်တက်လေးမကျနေတာဖြစ်တဲ့အတွက်ဒီပုံနေအားလုံးကိုကျွန်တော်တို့ဆက်လက်လေးမှတ်လိုက်ပါမယ်ပထမပုံကိုဆက်လက်မှတ်တယ်နောက်ပုံတွေကိုပါထပ်ပြီးတော့ဆက်လက်မှတ်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ရှစ်ကိုဖိပြီးတော့မှဓာတ်ပုံလေးတွေမှာကလစ်တစ်ချက်စီလိုက်ပြီးတော့နှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီပုံတွေအားလုံးကိုဆက်လက်ဝင်သွားပြီဖြစ်ပါတယ်အခုလိုမျိုးဆက်လက်ဝင်သွားပြီဆိုရင်တော့ဒီရဲ့ပုံတွေအားလုံးကိုကျွန်တော်တို့ group ဖွဲ့ထားလိုက်ပါမယ်ဒါကြောင့် picture format ဆိုတဲ့ထဲကနေပြီးတော့ group ဆိုတဲ့ထဲကိုဝင်ပြီးတော့မှ group ဆိုတာလေးနှိပ်ပေးထားလိုက်ပါမယ်ဒါဆိုရင်တော့ဒီပုံတွေအားလုံးကတပုံနဲ့အနေနဲ့ကျွန်တော်တို့ group လုပ်ပေးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါမှကျွန်တော်တို့ဒီထဲကနေပြီးတော့မှ align center ဆိုတာလေးနဲ့နှိပ်ပြီးတော့ချိန်လို့ရတယ် align middle ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ slide ရဲ့အလဲကောင် center တက်တက်လေးဖြစ်အောင်ကျွန်တော်တို့ချိန်ပေးလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ presentation ပြဖို့ရာအတွက်ဓာတ်ပုံလေးတွေမှာပထမ slide တစ်ခုကိုတော့ကျွန်တော်တို့ SCAG ထားပြီးသွားပြီဖြစ်ပါတယ်လက်ရှိဒီရဲ့ပုံလေးကိုကျွန်တော်တို့ကပုံကgroup 2နဲ့ကျွန်တော်တို့ကပုံတွေအားလုံးကို group ဖွဲ့ခဲ့တာဖြစ်တဲ့အတွက်တပုံချင်းပြန်ပြီးတော့မှခွဲထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ group တွေကနေပြီးတော့မှ ungroup ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့ group ကိုပြန်ပြီးတော့မှဖြီးလိုက်လို့ရပါတယ်လက်ရှိအနေထားရတော့ကျွန်တော်ကဒီရဲ့ပုံစံအတိုင်းလေးကြိုက်နေသက်သွားတာဖြစ်တဲ့အတွက်ဒီပုံစံတိုင်းလေးပဲထားလိုက်ပါတော့မယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ် slide လေးတစ်ခုထပ်ပြီးတော့မှခေါ်လိုက်ပါမယ်ဒါကြောင့်ပထမ slide လေးပေါ်မှာ right click နှိပ်ပါတယ် new slide ဆိုတာလေးကျွန်တော်တို့လုပ်လိုက်ပါမယ်ပြုလုပ်ပြီးသွားပြီဆိုရင်တော့ဒီရဲ့ slide မှာလည်းကျွန်တော်တို့ကနောက်ထပ်မတူညီတဲ့ဓာတ်ပုံလေးတွေကျွန်တော်တို့ထည့်ကြည့်မှာဖြစ်တဲ့အတွက်ဒီမှာရေးထားတဲ့စာတွေကိုကျွန်တော်တို့ဖြတ်လိုက်ပါမယ်ဒါကြောင့်သူ့ရဲ့ဘာတန်းလေးမှာ click တစ်ချက်နှိပ်မယ် back space နဲ့ကျွန်တော်တို့ဖြတ်လိုက်ပါမယ်ဖြတ်ပြီးသွားပြီဆိုရင်တော့ဒီရဲ့စာလေးကိုတော့ကျွန်တော်ကစာလေးတစ်ချောင်းလောက်ကျွန်တော်ရေးထားလိုက်ပါမယ် ready ဆိုပြီးတော့မှရေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ ready photo ဆိုပြီးတော့ကျွန်တော်ခေါင်းစဉ်လေးတက်ခဲ့လိုက်ပါတယ်အဓိကကတော့ကျွန်တော်ကဒီရဲ့သင်ခန်းစာလေးမှာဓာတ်ပုံတွေ SCAG ထည့်တာတော့ကျွန်တော်တို့တော်တော်များများထည့်တတ်လောက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဓာတ်ပုံတွေကို cross လုပ်တာတို့ပြီးရင် site ပြန်ပြီးတော့ချိန်တာတွေတို့ကကျွန်တော်တို့အတော်များများကမသိကြသေးတာဖြစ်တဲ့အတွက်ဒီရဲ့သင်ခန်းစာလေးမှာကျွန်တော်ကအသေးစိတ်သင်ပြပေးမှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့ ready photo ဆိုပြီးတော့ရေးထားတဲ့ဒီရဲ့စာဒီဇိုင်းကိုကျွန်တော်တို့မကြိုက်တဲ့အတွက်ဖောင်းပြန်ပြောင်းပါမယ်ဒါကြောင့် home တက်ထဲကနေပြီးတော့မှဖောင်းပြောင်းတဲ့နေရာလေးမှာကျွန်တော်တို့ကြိုက်နေတတ်တဲ့ဖောင်းပုံစံဒီဇိုင်းလေးကိုကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရပါတယ်ကျွန်တော်ကတော့ဒီရဲ့ပုံစံလေးကျွန်တော်တို့ရွေးလိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာစလုံးဖောင်းဆိုင်လေးကြည့်လိုက်ပါမယ်သူ့ကိုတော့ကျွန်တော်တို့ဒီရဲ့အောက်ခြေနားလေးမှာအခုလိုပုံစံလေးထားလိုက်ပါမယ်ဒီထဲမှာနောက်ထပ်ကျွန်တော်တို့မတူညီတဲ့ပုံလေးတွေထပ်ပြီးတော့ထည့်ချင်တာဖြစ်တဲ့အတွက် insert ဆိုတဲ့တက်ထဲကိုဝင်တယ် picture ဆိုတဲ့ထဲကိုဝင်ပါတယ်
ပြီးပြီဆိုရင်တော့ this device ဆိုတဲ့ထဲကိုဆက်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်ဒီတခါတော့ကျွန်တော်တို့နောက်ထပ်မတူညီတဲ့ဓာတ်ပုံလေးတွေထဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီရဲ့ဓာတ်ပုံလေးရဲ့ control လေးကို select control လေးကိုလက်ကဖိထားမယ် click တစ်ချက်နှိပ်ထားပါမယ်ကျွန်တော်တို့ select လေးပေးလိုက်ပါမယ်ဒီရဲ့ပုံလေးနှစ်ပုံပြီးရင်ကျွန်တော်တို့ဒီအောက်မှာရှိနေတဲ့ဒီပုံလေးကိုလည်း select မှတ်ပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီမှာဒီရဲ့ဓာတ်ပုံလေးကိုလည်း select လေးမှတ်လိုက်ပါမယ်ဒါတွေအားလုံးကျွန်တော်တို့က select ရွေးချယ်ပြီးသွားပြီဆိုရင်တော့အောက်မှာရှိနေတဲ့ insert ဆိုတာလေးနှိပ်လိုက်ပါမယ်အခုဒီရဲ့ပုံလေးတွေကိုကျွန်တော်တို့ကအစောနာလိုပဲတသက်ရရလေးတွေကြည့်လို့ကောင်းအောင်ပြန်ပြီးတော့မှချိန်ပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီပုံလေးကိုကျွန်တော်တို့ကတစ်ချက်သေးလိုက်မယ်ပြီးရင်ဒီရဲ့ပုံလေးကိုလည်း select ပေးထားတယ်ဘေးထောင့်လေးကနေပြီးတော့မှ site ကြည့်နေတဲ့ပုံတွေကိုကျွန်တော်တို့ကအနည်းငယ်ဆွဲပြီးတော့မှထောင့်ကနေပြီးတော့ဆွဲသေးမှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ဒီပုံလေးတွေမှာကျွန်တော်တို့ကနေရာထားသူလေးတွေပြန်ပြီးတော့မှချပေးမှာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ဒီနေရာလေးမှာဆင်ပေးထားပါမယ်ပြီးရင်ဒီရဲ့ပုံလေးကိုလည်းဒီရဲ့နေရာလေးမှာကျွန်တော်တို့အခုလိုမျိုးလေးကြည့်လို့ကောင်းအောင်ချိန်ပေးလိုက်မှာဖြစ်ပါတယ်အပေါ်ကိုနည်းနည်းလေးတိုးလိုက်ပြီးရင်ဒီပုံလေးကိုလည်းကျွန်တော်တို့ဒီလိုပါပဲဒီနားလေးမှာကျွန်တော်တို့ထားလိုက်ပါမယ်သူ့ကိုတော့ကျွန်တော်တို့ကဒီမှာနောက်ထိဆွဲပြီးတော့မှချဲ့လိုက်ဒီရဲ့ပုံလေးမှာကျွန်တော်တို့ကကျွန်တော်အခုဒီပဲပုံစံတိုင်းကျွန်တော်မကြိုက်နေသေးဘူးပေါ့နော်ဒီမှာကျွန်တော်တို့ဒီပုံကိုကျွန်တော်တို့ကပြုလုပ်တဲ့အချိန်မှာဒီအပေါ်ဘက်ချမ်းလေးနဲ့ပဲညီအောင်ကျွန်တော်တို့ထားချင်တာဖြစ်တဲ့အတွက်ဒီပုံကိုထပ်ပြီးတော့မှကျွန်တော်တို့ crop လုပ်ပေးလိုက်ပါမယ် crop လုပ်ချင်တာဖြစ်တဲ့အတွက် crop 2ဆိုတဲ့ထဲကိုကျွန်တော်တို့သွားပါမယ်ပြီးပြီဆိုရင်တော့သူ့ရဲ့ပုံလေးမှာကျွန်တော်တို့ကကိုမလိုအပ်တဲ့အစိပ်ပိုင်းလေးတွေကို crop 2လေးနဲ့ကျွန်တော်တို့အခုလိုမျိုးလေးဖြတ်ထုတ်လိုက်လို့ရပါတယ်ဒီမှာလည်းကျွန်တော်တို့မလိုအပ်တဲ့အပိုင်းလေးတွေကိုဖြတ်ထုတ်လိုက်မယ်ပေါ့ကျန်နေတဲ့မှုရှိသွားပြီဆိုရင်တော့ကျွန်တော်တို့ enter လေးခောက်ပါမယ်အခုဒီပုံစံတိုင်းလေးကျွန်တော်တို့ထားလိုက်ပါမယ်ပြီးရင်တော့ဒီရဲ့ဓာတ်ပုံနှစ်ပုံကိုကျွန်တော်တို့ကဒီပုံလေးကိုလည်းထပ်ပြီးတော့မှ crop ပြုတ်လုပ်မယ်ပေါ့နော်ဒီရဲ့ပုံလေးနှစ်ပုံမှာကျွန်တော်တို့ကအလဲကောင်တက်တက်လေးမှာပဲကျွန်တော်တို့ထားပေးလိုက်မယ်ဒါကြောင့်သူ့ကိုကျွန်တော်တို့နည်းနည်းလေးအခုလိုမျိုးလေးကျွန်တော်တို့သေးလိုက်ပါမယ်ပြီးရင်တော့ဒီပုံလေးကိုလည်းကျွန်တော်တို့ကဒီနားလေးမှာထားမယ်ပြီးရင်တော့ crop လေးပြုတ်လုပ်လိုက်ပါမယ်ကျန်တဲ့ရွယ်စားလေးရပြီဆိုရင်တော့ enter လေးခောက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီပုံစံတိုင်းလေးကျွန်တော်တို့ချိန်ပေးလိုက်မှာဖြစ်ပါတယ်ဒီရဲ့ပုံနှစ်ခုကို select မှတ်ပါမယ်ပြီးပြီဆိုရင်တော့ဒီအပေါ်မှာရှိနေတဲ့ဘေးထောင့်လေးနဲ့အရွယ်စားညီတူအောင်ချိန်ချင်တာဖြစ်တဲ့အတွက်အောက်က select ပေးထားတဲ့ပုံနှစ်ခုကိုကျွန်တော်တို့ group လေးဖွဲ့ခဲ့လိုက်ပါမယ်ဒါကြောင့် group တွေကနေပြီးတော့မှ group ဆိုတာလေးနှိပ်ပြီးတော့ group လေးဖွဲ့ခဲ့လိုက်ပါမယ်ပြီးပြီဆိုမှတောင်းကနေပြီးတော့အခုလိုမျိုးလေးကျွန်တော်တို့အပေါ်ကဓာတ်ပုံအစုံလေးနဲ့ကျွန်တော်တို့တက်အောင်ချိန်ပေးရမှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ဒီရဲ့စာလေးကိုလည်းကျွန်တော်တို့ဒီနားလေးမှာထားမယ်သူ့ကိုကျွန်တော်တို့ဖောင်စလုံးဆိုင်နည်းနည်းလေးပို့ပြီးတော့ကြည့်လို့ကောင်းတော့စလုံးဆိုင်လေးကိုကျွန်တော်တို့ကြည့်လိုက်တယ်ဆိုရင်တော့အခုလိုမျိုးပုံစံအနေထားအတိုင်းပဲကျွန်တော်တို့ဓာတ်ပုံလေးဟာစလိုက်ထဲမှာကြည့်လို့ကောင်းတဲ့ပုံစံလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်ဒါကတော့ပထမစလိုက်လေးဒုတိယစလိုက်လေးပေါ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်မတူညီတဲ့ဓာတ်ပုံလေးကျွန်တော်ထပ်ပြီးတော့မှဓာတ်ပုံအဖက်လေးတွေထည့်တဲ့နီလန်လေးတွေပြီးရင်ဓာတ်ပုံတွေကိုစိုက်အတိအကျနဲ့ချိုးလို့ရနိုင်တဲ့နီလန်လေးတွေကိုဆက်ပြီးတော့မှကျွန်တော်သင်ကြားပေးသွားပါမယ်ဒါကြောင့်နောက်ထပ် slide အသစ်လေးတစ်ခုထပ်ပြီးတော့ခေါ်လိုက်ပါမယ် right click လေးနှိပ်ပြီးတော့မှ new slide ဆိုတာလေးနဲ့ခေါ်လိုက်ပါမယ်ဒီရဲ့စာတွေကိုကျွန်တော်တို့မလိုအပ်တာဖြစ်တဲ့အတွက် slide လေးမှတ်ပြီးတော့မှ back space နဲ့ကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဓာတ်ပုံလေးတွေထည့်ချင်တယ်ဆိုရင် insert ထဲကနေပြီးတော့ picture ဆိုတဲ့ထဲကိုဝင်မယ်ပြီးရင်တော့ this device ဆိုတဲ့ထဲကိုဝင်ပါမယ်ဒီတစ်ခါကျွန်တော်တို့ကဓာတ်ပုံလေးတွေထည့်ချင်တာဖြစ်တဲ့အတွက်ကိုထည့်ချင်တဲ့ဓာတ်ပုံလေးတွေကို select မှတ်ပြီးတော့မှ insert ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ်အခုဒါကတော့ကျွန်တော် Photoshop နဲ့ကျွန်တော်ရဲ့ဓာတ်ပုံကိုရှောက်ပြီးတော့ပြင်ထားတဲ့ပုံလေးပေါ့နော်အဲ့တော့ဒီရဲ့ပုံကိုကျွန်တော်တို့ကပုံမှန်အတိုင်း PowerPoint ထဲမှာအပေါ်က slide တွေလိုမျိုးပဲဓာတ်ပုံမစီတော့ဘဲနဲ့
ဒီရဲ့ဓာတ်ပုံကိုဓာတ်ပုံအဖက်လေးတွေထပ်ပြီးတော့မှထည့်လို့ရသေးတယ်ဒါကိုထည့်ဖို့ရအတွက်ဆိုရင်ကျွန်တော်တို့ picture format ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီမှာ picture style ဆိုတဲ့ထဲကိုဝင်ပြီးတော့ဒီရဲ့ထဲမှာ style တွေအများကြီးပဲရှိတယ်အဲထဲကနေပြီးတော့မှကိုကြိုက်နေတဲ့ဓာတ်ပုံအဖက်လေးတွေကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရပါတယ်ကျွန်တော်တို့ဒီရဲ့ပုံလေးကိုကျွန်တော်ရွေးချယ်လိုက်ပါတယ်ပြီးပြီဆိုရင်တော့သူ့မှာကျွန်တော်တို့က picture border ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီရဲ့ဓာတ်ပုံပေါင်းလေးကိုလည်းကျွန်တော်တို့ကအကြည့်အသေးပြန်ပြီးတော့မှချိန်လို့ရတယ်ပေါ့ဒါလေးတွေကျွန်တော်တို့အကုန်လုံးအနေထားလေးတွေကိုပြင်လိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဓာတ်ပုံအဖက်တွေထည့်ခြင်းနဲ့ဆိုရင်ကိုကဒီရဲ့နေရာလေးမှာဝင်ပြီးတော့ကိုကြိုက်နေတဲ့ဓာတ်ပုံအဖက်လေးတွေကိုရွေးချယ်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရတာကိုကျွန်တော်တို့ဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ပုံလေးတစ်ပုံထပ်ပြီးတော့ခေါ်လိုက်မယ်picture တွေကနေပြီးတော့မှ this device ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ဒီတစ်ခါတော့ကျွန်တော်တို့ကဒီရဲ့ဓာတ်ပုံလေးရွေးလိုက်မယ် insert ဆိုတာနှိပ်လိုက်အခုဒီပုံလေးကိုတော့ကျွန်တော်တို့ကဓာတ်ပုံအဖက်တွေထည့်ချင်တာမဟုတ်တော့ဘဲနဲ့ဓာတ်ပုံတွေကိုကျွန်တော်တို့က site အတိအကျချိုးချင်တာဖြစ်ပါတယ်လက်ရှိဒီရဲ့ဓာတ်ပုံရဲ့ site ကကျွန်တော်တို့ဘယ်လောက်ရှိတယ်ဆိုတာလေးကိုသိချင်တယ်ဆိုရင်ဒီအပေါ်မှာရှိနေတဲ့ site ဆိုတဲ့နေရာလေးမှာအမြင့်ကဘယ်လောက်ရှိတယ်အလျားကဘယ်လောက်ရှိတယ်ဆိုတာလေးကိုကျွန်တော်တို့သူ့ရဲ့ site ကိုကျွန်တော်တို့ကြည့်လို့ရပါတယ်ဒီတော့ထားပါတော့ကျွန်တော်တို့က PowerPoint ထဲမှာဓာတ်ပုံလေးတွေထည့်တဲ့အခါမှာဓာတ်ပုံတွေကို site အတိအကျနဲ့ထည့်ချင်တယ်ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့က2လက်မပတ်ချလဲလောက်ထားခြင်းနဲ့ဒါမှမဟုတ်4လက်မပတ်ချလဲလောက်site လေးချိုးပြီးတော့မှထည့်ခြင်းနဲ့ပေါ့ဒါမှမဟုတ်ကျွန်တော်တို့က5လက်မ6လက်မ site လေးထည့်ခြင်းနဲ့ပေါ့ဒီလိုမျိုးကျွန်တော်တို့ကဓာတ်ပုံတွေကို site အတိအကျချိုးခြင်းတဲ့အခါမှာကျွန်တော်တို့ဒီရဲ့နေရာလေးမှာ site ကိုကျွန်တော်တို့ပြင်ပေးရမှာဖြစ်ပါတယ်အခုထားပါတော့နမူနာအနေနဲ့ကျွန်တော်ဒီရဲ့ဓာတ်ပုံလေးကို4လက်မပတ်ချလဲရှိတဲ့ဓာတ်ပုံလေးလိုချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့4လို့ရိုက်ထည့်လိုက်ပါတယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့အောက်မှာ4လို့ထပ်ပြီးတော့မှရိုက်လို့မရတော့ဒီမှာကျွန်တော်တို့က site မှာကသူ့ဟာနဲ့သူကျွန်တော်တို့ link ချိန်နေတာဖြစ်တဲ့အတွက်အောက်မှာကျွန်တော်တို့4လို့ရေးတယ်အပေါ်မှာ4လို့ရေးတယ်အန်တာလေးခောက်လိုက်ရင်လည်းကျွန်တော်တို့ကဒီရဲ့ဓာတ်ပုံက site မပြောင်းသွားဘဲနဲ့အခုဒီမှာတစ်ခုနဲ့တစ်ခု link ချိန်နေတာဖြစ်တဲ့အတွက်အောက်မှာ4လို့ရေးလိုက်တာနဲ့အပေါ်ကသူ့လိုလို site တွေကပြင်သွားတာဖြစ်ပါတယ်ဒါဆိုရင်ဒီရဲ့ဓာတ်ပုံကိုကျွန်တော်တို့က site အတိအကျနဲ့လိုချင်တယ်ဆိုရင်တော့သူ့ကိုဆက်လက်လေးပေးထားပါမယ်အောက်မှာရှိနေတဲ့ site ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့ထဲမှာကျွန်တော်တို့ log aspect ratio ဆိုတဲ့နေရာလေးမှာအမှတ်ချက်လေးဝင်နေပါတယ်ဒါကြောင့်ကျွန်တော်တို့က site တွေချိုးတဲ့အခါမှာချိုးလို့မရဘူးဖြစ်နေတာဖြစ်ပါတယ်ဒါကြောင့်သူ့ကိုကျွန်တော်တို့က site အတိအကျနဲ့လိုချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့အမှတ်ချက်လေးဖြုတ်ပေးထားပါမယ်ပြီးပြီဆိုမှဒီရဲ့ဓာတ်ပုံကိုကျွန်တော်တို့က3လက်မှပတ်ချလဲလိုချင်တယ်ဆိုရင်3လို့ရိုက်ထည့်ပါမယ်ပြီးပြီဆိုရင်တော့အောက်မှာလည်းကျွန်တော်တို့က3လို့ရိုက်ထည့်လိုက်အန်တာလေးခောက်လိုက်ပါမယ်ဒါဆိုရင်တော့ဒီရဲ့ဓာတ်ပုံကကျွန်တော်တို့ site အတိအကျနဲ့ဖြစ်သွားမယ်ဒါပေမဲ့ကျွန်တော်တို့အခုဒီမှာ3လက်မှ3လက်မှပြင်လိုက်တဲ့အချိန်မှာကျွန်တော်တို့ဓာတ်ပုံကြီးကအခုလိုမျိုးကြုံကြုံကြီးကျွန်တော်တို့ဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါဆိုရင်တော့သိပ်ပြီးတော့အနေထားကအဆင်မပြေသေးဘူးပေါ့ဒါဆိုရင်ကျွန်တော်တို့ကဒီရဲ့ဓာတ်ပုံကိုလည်းပြတ်မသွားအောင် crop လေးလုပ်ပြီးတော့မှပြန်လဲပြီးတော့မှပြုလုပ်လို့လည်းရတယ်သူ့ကိုကျွန်တော်တို့က crop 2လေးကိုကျွန်တော်တို့ယူထားမယ်ပြီးပြီဆိုရင်တော့ site ကိုကျွန်တော်တို့အတက်နိုင်ဆုံးလေး4000ကြကြလေးကျွန်တော်တို့ချိန်ပေးမယ်ပေါ့အကူက2လက်မှပတ်ချလဲ4လက်မှပတ်ချလဲလိုချင်တယ်ဆိုရင် site ကိုကျွန်တော်တို့က4000ကြကြလေးကျွန်တော်တို့ချိုးပေးထားမယ်ပုံမတိတာအောင်ပေါ့နော်ပြီးပြီဆိုမှကျွန်တော်တို့ဒီရက်ထဲကိုဝင်ပြီးတော့ဓာတ်ပုံကိုကျွန်တော်တို့က site ချိုးမှာဖြစ်ပါတယ်သူ့ကိုကလစ်တစ်ချက်နှိပ်တယ် log aspect ratio ဆိုတဲ့နေရာလေးမှာအမှတ်ချက်လေးဖြုတ်ပြီးတော့3လက်မှပတ်ချလဲလိုချင်တာဖြစ်တဲ့အတွက်အပေါ်မှာလဲ3အောက်မှာလဲ3လို့ရိုက်ထည့်ပြီးတော့မှအန်တာလေးခောက်လိုက်ပါမယ်ဒါဆိုရင်တော့ဒီရဲ့ဓာတ်ပုံလေးကset အတိအကျနဲ့ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ကိုက2လက်မှပတ်ချလဲလိုချင်တယ်ဆိုရင်လည်းဒီရဲ့နေရာလေးမှာကျွန်တော်တို့2လက်မှပတ်ချလဲပြင်လိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ PowerPoint မှာဓာတ်ပုံလေးတွေ presentation ပြတဲ့အချိန်မှာအစီအကြီးထည့်တဲ့နီလန်လေးတွေနဲ့ကျွန်တော်တို့ဓာတ်ပုံတွေကို set အတိအကျထည့်သွင်းလို့ရနိုင်တဲ့နီလန်လေးတွေဖြစ်ပါတယ်အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်လိုက်ပြီးတော့မှလေ့ကျင့်ပေးဖို့လိုပါလိမ့်မယ်အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PowerPoint software ထဲမှာဓာတ်ပုံတွေထည့်တဲ့အခါမှာအခုလိုမျိုးစနစ်တကျနဲ့တသက်ရရလေးထည့်တဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဗီဒီယိုတွေကတော့လိုက်ပြီးတော့မှလေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ